နာဆင်ကြည့်ရှုသူပြည်သက်အားလုံးမင်္ဂလာပါဒီနေ့မှာတော့စမ်းကြောင်းမှာရှိတဲ့တိုက်ခန်းတစ်ခုကနေပေါ့ပွားသေဆုံးနေတဲ့အမျိုးသမီးအလောင်းတစ်လောင်းတွေ့ရှိတဲ့အကြောင်းဖော်ပြပေးပါမယ်။ရောင်တိုင်းဒေသကြီးစမ်းကြောင်းမြို့နယ်မှာရှိတဲ့တိုက်ခန်းတစ်ခုကနေသေဆုံးပေါ့ပွားနေတဲ့အမျိုးသမီးကြီးရဲ့ရုပ်လောင်းတစ်လောင်းကိုမတ်လ18ရက်ညနေပိုင်းမှာတွေ့ရှိခဲ့ရတယ်လို့စမ်းကြောင်းအရံမီတက်တပ်ဖွဲ့ကဆိုပါတယ်။ဒီမျိုးသမီးကတော့ဆွေမျိုးသားချင်းမရှိဘဲနဲ့စမ်းကြောင်းမြို့နယ်မအိုပင်လမ်းတွေကအထက်မြင့်တိုင်သုံးလွှာမှာတယောက်တည်းနေထိုင်သူအပြိုကြီးဖြစ်ပါတယ်။သူနေထိုင်တဲ့အခန်းထဲကအပုံနှံ့တွေစိုးစိုးရွာထွက်ပေါ်လာပြီးအခန်းတကားကလည်းတော့ပေနေလို့အနီးနားမှာနေထိုင်တဲ့သူတွေကသက်ဆိုင်ရာစီကိုအကြောင်းကြားခဲ့တာလို့သိရှိရပါတယ်။သက်ဆိုင်ရာတာဝန်ရှိသူတွေနဲ့လူမှုကွန်ရက်အတင်တွေကအခန်းတကားတော့ကိုဖျက်ဆီးပြီးဝင်ရောက်စစ်ဆေးတဲ့အခါမှာတော့ဂရင်ပေါ်မှာပေါ့ပွားတည်ဆုံနေတဲ့ရုပ်လောင်းကိုတွေ့လိုက်ရပြီးလရှိမှာတော့ဒီရုံလောင်းကိုစမ်းကြောင်းအရံမိသားတပ်ဖွဲ့ရဲ့နှာရီကူညီမှုရှင်နဲ့ရန်ကုန်စေယုံကြီးရင်ခွဲရုံကိုပို့ဆောင်ထားလိုက်ပြီလို့သိရပါတယ်။ဆက်လက်ပြီးတော့ချင်းချောင်းမှုတွေကြောင့်တပ်တော်ဝင်စာမေးပွဲဖြေခွင့်မရရှိခဲ့တဲ့ကြောင်းသားကြောင်းသူတွေအတွက်စာမေးပွဲပြန်ဆက်ပြီးမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ချင်းချောင်းမှုတွေကြောင့်အခုနဲ့တပ်တော်ဝင်စာမေးပွဲမှာဖြေဆိုနိုင်ခြင်းမရှိခဲ့တဲ့ဒေသအသေးသေးကကြောင်းသားကြောင်းသူတွေကိုစာမေးပွဲပြန်လို့စာမေးပွဲပြန်လည်ပြေဆိုပြန်ပေးသွားမယ်လို့မြန်မာနိုင်ငံစာချုပ်ဦးစီးဌာနကတင်ထုတ်ပြန်ပါတယ်။နေလမ်းမျိုးဆောင်တဲ့ချင်းချောင်းနှောင်ယှက်မှုတွေကြောင့်တချို့သောဒေသတွေမှာရှိတဲ့ကျောင်းသားကျောင်းသူတွေဟာတပ်တော်ဝင်စာမေးပွဲကိုပြေဆိုနိုင်ခြင်းမရှိခဲ့ကြဘူးလို့မြန်မာနိုင်ငံစာချုပ်ဦးစီးဌာနကအသိပေးပါတယ်။ကျောင်းသားကျောင်းသူတွေရဲ့ပညာရေးအခွင့်အလမ်းမဆုံးချုံစေဖို့အတွက်တပ်တော်ဝင်စာမေးပွဲပြေဆိုပြီးမှတ်ပုံတင်ထားပါရဲ့လို့ပြေဆိုခွင့်မရရှိကြတဲ့ကျောင်းသားကျောင်းသူတွေအတွက်အထူးအစီအစဉ်တရက်ဖြစ်နေအခုလိုမျိုးပြန်လည်ပြေဆိုခွင့်ပေးမယ်လို့စာမေးပွဲတွေကိုကျင်းပပေးသွားမှာဖြစ်တယ်လို့လည်းဆိုပါတယ်။ဒီလိုဖြစ်ဆိုနိုင်စေဖို့အတွက်တိုင်းဒေသကြီးနဲ့ပြည်내အစိုးရရဲ့ပံ့ပိုးကူညီပေးမှုတွေနဲ့အတူကျောင်းသားကျောင်းသူတွေကိုသတ်မှတ်ထားတဲ့အခြေခံပညာကျောင်းတွေမှာရှိတဲ့စာစစ်ဌာနစီစုစည်းခေါ်ယူသားမှဖြစ်ပြီးတော့ဖြစ်ဆိုမဲ့နေ့ရက်နဲ့စာစစ်ဌာနတွေကိုတော့ဆက်လက်ထုတ်ပြန်ပေးသွားမယ်လို့သိရပါတယ်။ဆက်လက်ပြီးတော့ရန်ကုန်မော်လမြိုင်ယထာခိစဉ်ယာယီဖြတ်သိမ်းကလက်မှတ်ခါတွေပြန်အပ်နေအကြောင်းဖော်ပြပေးပါမယ်။ယာယီဖြတ်သိမ်းလိုက်ရတဲ့ရန်ကုန်မော်လမြိုင်ယထာခိစဉ်အတွက်လက်မှတ်ခါတွေကိုပြန်အပ်ပေးနေပြီလို့မော်လမြိုင်ပြည်သူ့ကြီးကအသိပေးပါတယ်။ရန်ကုန်မော်လမြိုင်ယထာလမ်းပိုင်းကိုမတ်လ18ရက်နေ့ကမိုင်းထောင်ဖောက်ခွဲခဲ့ရလို့ယထာလမ်းပြင်ဆင်ခဲ့တဲ့လို့ကျောင်းတန်ယထာတစင်းရဲ့တွဲဆိုင်တစ်စုံပြင်ဆင်ခဲ့ပြီးတော့ဒီနေ့မှလည်းယထာလမ်းပြင်ဆင်တာကိုပြင်ဆင်နေတဲ့အဖွဲ့ဟာ drop ပုံနဲ့ထပ်မံတိုက်ခိုက်ခံရတယ်လို့သိရပါတယ်။ဒီဖြစ်စဉ်ကြောင့်ဒီကနေ့မတ်လ19ရက်နေ့မှာမော်လမြိုင်ပြည်သူ့ကြီးကနေထွက်ခွာမယ်အမတ်ရှင်းဆက်နဲ့အဆောင်ရထားနဲ့ရန်ကုန်ဘူရာကြီးကနေထွက်သွားမယ်အမှတ်80တဲ့အဆန်ရထားခီးစဉ်လေးကိုယာယီဖြတ်သိမ်းလိုက်ပြီးတော့ခီးသွားပြည်သူတွေဝယ်ယူထားတဲ့အထက်တန်းနဲ့ရေရိုးတန်းလက်မှတ်ခါတွေငွေတွေကိုပြန်အမ်းပေးနေပြီဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့မြန်မာအလုံသမားထိုင်းအစိုးရထိပ်ပေါင်းလို့ဘန်းချောက်တန်းရရှိတဲ့အကြောင်းဖော်ပြပေးပါမယ်။ထိုင်းနိုင်ငံမှာရောက်ရှိအလုံလုံကိုင်းနေတဲ့မြန်မာရွှေ့ပြောင်းအလုံသမားတယောက်ကတော့ပြီးခဲ့တဲ့မတ်လ16ရက်နေ့ကထွက်ရှိတဲ့ထိုင်းအစိုးရရဲ့အမြင့်ဆုံးထိစုကိုကန့်ထွန်းခဲ့ပြီးတော့ဘန်းချောက်တန်းဆိုရရှိခဲ့တယ်လို့သိရပါတယ်။ဒီမှာနိုင်ငံသားဟာထိုင်းနိုင်ငံစီကိုရောက်ရှိအလုံးလုံးကိုင်နေတာ12နှစ်လောက်ကြာနေခဲ့တာဖြစ်ပြီးတော့ဇနီးဖြစ်သူနဲ့အတူတူ project ခေခံခရိုင်ကဆက်ရောက်တကူမှာအတူတူလုံးကိုင်ရင်းနဲ့လက်ရှိမြို့လဲနှုံးအရာမြန်မာချက်ဝင်3,600ကျော်နဲ့ညီမျှတဲ့ဘတ်ချောက်တန်ကိုထိပေါက်ခဲ့တာဖြစ်ပါတယ်။ထိပေါက်တဲ့ဇနီးမောင်နှံကတော့အဲ့ဒီစုဝင်ဘတ်ချောက်တန်ကိုမတ်လ19ရက်နေ့မှာထုတ်ယူခဲ့ပြီးတော့သူတို့ဟာမြန်မာနိုင်ငံနေပြီးတော့ကနေထိုင်းနိုင်ငံမှာသွားရောက်အလုံးလုံးကိုင်နေကြတဲ့သူတွေဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့ကမ္ဘာအပျော်ရွှင်ဆုံးနိုင်ငံဆင်းနေတဲ့မှာမြန်မာနိုင်ငံကအဆင့်118သတ်မှတ်ခံရတဲ့အကြောင်းဖော်ပြပေးပါမယ်။ WR ကတော့ဒီကနေ့မှရင်ထုတ်ပြန်ထားတဲ့ World Happiness Report 2024အစီရင်ခံစာမှာတော့မြန်မာနိုင်ငံဟာကမ္ဘာပေါ်ကအပျော်ရွှင်ရာဆုံးနိုင်ငံဆင်းမှာအမှတ်118သတ်မှတ်ထားပါတယ်။WR ကထုတ်ပြန်လိုက်တဲ့ကမ္ဘာအပျော်ရွှင်ဆုံးနိုင်ငံစဉ်မှာဖင်လန်နိုင်ငံကထိပ်ဆုံးကဦးဆောင်နေပြီးတော့ဒိန်းမတ်အိုင်စလန်ဆွီဒင်နဲ့အစ္စရေးတို့ကအနောက်ကနေအသေးသေးလိုက်နေပါတယ်။ကမ္ဘာပေါ်မှာဝမ်းနည်းရာဆုံးနိုင်ငံစဉ်မှာတော့အာဖဂန်နစ္စတန်နိုင်ငံကထိပ်ဆုံးကနေဦးဆောင်နေရပြီးတော့လက်နော်၊လီဆိုတို့၊ဆီအဲရာလီယွန်၊ကွန်ဂို၊ဇင်ဘာဝေ၊ဘော့စနီးယားနဲ့မာဝီနိုင်ငံတို့ကထိပ်ဆုံးကဦးဆောင်နေပါတယ်။မြန်မာနိုင်ငံကတော့ရမှန်4.35လေးမှတ်နဲ့အမှတ်အဆင့်118သတ်မှတ်ခံရတာဖြစ်ပါတယ်။မြန်မာနိုင်ငံအဆင့်အများဆုံးသတ်မှတ်ခံရတဲ့နှစ်ကတော့2019ခုနှစ်ကဖြစ်ပြီးတော့ဒီတော့ကရမှန် 4.55 နဲ့အဆင့်114မှာသတ်မှတ်ခံရပါတယ်။2023ခုနှစ်မှာတော့119မှာသတ်မှတ်ခံရပြီးတော့ဒီနှစ်တော့118မှာတဆင့်ကျဆင့်သတ်မှတ်ခံရတာဖြစ်ပါတယ်။ကမ္ဘာပြောင်းရွှေ့ဆုံးနိုင်ငံစင်ကိုတော့နိုင်ငံများရဲ့လူနေမှုဘဝနေထိုင်မှုအဆင့်တန်းလို့ရှိုးထောင်များစွာလေ့လာပြီးဆုံးဖြတ်သတ်မှတ်ထားတာဖြစ်ပါတယ်။အာဆီယံနိုင်ငံတွင်းမှာတော့စင်ဘူနိုင်ငံကရမှန် 6.53 နဲ့ထိဆုံးအမှတ်ဦးဆောင်နေပြီးတော့ဖိလစ်ပိုင်နိုင်ငံကတော့ရမှန် 6.38 မှတ်နဲ့
ဒုတိယနေရာမှာဦးဆောင်နေပါတယ်ပြီးတော့ဗီယက်နမ်က 6.343 မှတ်ထိုင်းက 5.986 မှတ်မလေးရှားက 5.965 မှတ်အင်ဒိုနီးရှားက 5.568 မှတ်လောင်ကတော့ 9.39 မှတ်မြန်မာကတော့ 4.34 မှတ်နဲ့ကမ္ဘောဒီးယားက 4.31 မှတ်နဲ့အသေးသေးရှိနေပါတယ်ဆက်လက်ပြီးတော့ဖြားပေါ်မှာနေကျော်ထောက်ခံဆောင်တရွက်ကိုငွေ1000ကျပ်ထိပေးနေရတဲ့ကြောင့်ဖော်ပြပေးပါမယ်မြန်မာပြည်တိုင်းဖြားပေါ်ခရိုင်ဖြားပေါ်မြို့နယ်မှာတော့နေကျော်ထောက်ခံဆောင်လုပ်နေရပြီးတော့ထောက်ခံဆောင်တရွက်ကိုအနည်းဆုံးငွေကျပ် 2000 ထိပေးနေရတယ်လို့ဒေသခံတွေဆီကသိရပါတယ်စစ်ကောင်စီကတော့ပြည်သူ့စစ်မှုထားဥပဒေကိုအသက်သွင်းပြီးတဲ့နောက်မှာတော့မတ်လပထမဘက်ကစတင်ပြီးဖြားပေါ်မြို့နယ်မှာအကြောင်းမျိုးမျိုးနဲ့နေကျော်ခီးသွားရင်ရက်ွက်နဲ့ကြည်ဝအုပ်ချုပ်ရေးမှုတွေဆီမှာထောက်ခံဆောင်လုပ်နေရတာလို့ဆိုပါတယ်ဖြားပေါ်မြို့ကန်တုံးကတော့ဘုံလင်းမြို့ကိုသွားလည်လုပ်ရတယ်ဘုံလင်းမြို့ကနေဖြားဝန်လာတဲ့သူတွေလုပ်ရတယ်အခုဖယ်သွားသွားထောက်ခံဆောင်လုပ်နေရတာလို့ဆိုပါတယ်ထောက်ခံဆောင်လုပ်တော့လည်းအနည်းဆုံး2000ပေးရတယ်နှစ်ခါလုံးရင်4000ဖြစ်နေပြီဘာလို့ရုတ်တရက်ထားလုံခိုင်းနေတော့မသိဘူးမလုံရင်တာဝန်ယူဖို့ဖမ်းခံရလိမ့်မယ်လို့အုပ်ချုပ်ရေးမှူးကပြောတာလို့ဆိုပါတယ်စစ်ကောင်စီရဲ့လက်အောက်ကအုပ်ချုပ်ရေးမှူးတွေကိုအခုလိုနေကျော်ထောက်ခံဆောင်တွေလုပ်ခိုင်းတာဟာစစ်မှုမထမ်းခြင်းနဲ့လူငယ်တွေပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေဝင်သွားမှာကိုကြောက်ပြီးတော့ခီးသွားလာတဲ့ချန်တက်တွေကိုတရားစီကိုထိန်းချုပ်တာလို့အုပ်ချုပ်ရေးအသံဝန်စီကသိရပါတယ်အခုကမျိုးသားတွေကိုထောက်ခံစာအဓိကထားလုပ်ခိုင်းနေတာလို့သိရတယ်ဘယ်လိုအခွင့်ရွှေ့တယ်ဆိုတာအလုံးအသိပဲကျွန်တော်တို့လူငယ်တွေသူတို့တက်တဲ့မဝင်မှာရှောင်သွားမှာဆိုပြီးလိုက်လုံနေတာထပ်ပြောင်းရရင်ပြည်သူကိုပုံစံမျိုးမျိုးနဲ့ဖိနှိပ်ချုံချယ်နေတာလူငယ်တွေရဲ့ဖယ်သွားတယ်ဘာလုပ်တယ်ဆိုတာကိုသိရှိစေဖို့လုပ်တာတော်လိုင်းအခွင့်အရေးနဲ့သွားပြီးပူပေါင်းမှာကြောက်လုံလုပ်တာလို့ဖြားပေါ်မျိုးဒေသခံကဆိုပါတယ်ဖြားပေါ်မျိုးနယ်မှာတော့စစ်တပ်အာဏာသိမ်းတဲ့2021ခုနှစ်ကလည်းဒေသခံပြည်သူကဝင်တပ်ဖွဲ့တွေထံကိုဝင်မှာဆိုရင်ပြီးတော့နေကျော်ခီးသွားရင်မှတ်ပုံတင်နေစစ်တာမေဂျာထောက်ခံဆောင်ရွက်တွေငွေကြေး1000ခွဲအထိပေးလုပ်ခဲ့ရသေးတယ်လို့သိရပါတယ်။အရသာ NLD ပါတဲ့အစိုးရလက်ထက်ကတော့ဖြားပေါ်မျိုးနယ်မှာ COVID-19 ကပ်ရောဂါကူးစက်မှုဖြစ်ပွားတာကိုထိန်းချုပ်ဖို့အတွက်မေဂျာခီးသွားတွေကိုကျန်းမာရေးစစ်ဆေးရာရှိခဲ့ပြီးမြေထောက်ခံဆောင်မလုပ်ခဲ့ရဘူးလို့ဒေသခံတွေကဆိုပါတယ်။ဆက်လက်ပြီးတော့စစ်မှုထမ်းဖို့မင်းနိုင်မဲ့အစင်မှာအုပ်ချုပ်ရေးဆွေးနွေးမှုတွေမပါတဲ့အတွက်ကျွမ်းသားတွေကကန့်ကွက်တဲ့အကြောင်းဖော်ပြပေးပါမယ်။ AR တိုင်းအင်ကိုမျိုးနဲ့မြန်အောင်စောပုတ်ကုန်ကြည်ပါစစ်မှုထမ်းဖို့မင်းနိုင်ရမယ့်အစီအမံ။အောက်ချောင်းရဲမှုရဲ့ဆွေမျိုးတွေမပါတဲ့အတွက်ကျွမ်းသားတွေကဝန်ဝန်ကန့်ကွက်ကမင်းနိုင်မဲ့အစီအစဉ်ပြသကြောင်းဒေသခံကျွမ်းသားတွေထံကသိရပါမယ်။ပုတ်ကုန်ကြည်ရမှာစစ်မှုထမ်းဖို့အသက်24ကနေ30အထိလူငယ်တွေကိုရွေးချယ်ရမှာ25ရောက်စဉ်ထွက်လာပြီးမြန်အောင်စောရဲမှုဦးသိန်းစိုးရဲ့ဆွေမျိုးတွေမပါတဲ့အကြောင်းအသက်40အရွယ်ရွာကလူတွေကဆိုပါတယ်။မင်းကမက်တာ16ရဲ့အုပ်ချုပ်ရေးမှူးကသူ့ရုံမှာစစ်မှုထမ်းဖို့စီရင်ပါတဲ့25ရောက်ကိုခေါ်တယ်။ဒီ25ရောက်တဲ့ကအရင်ဆုံးစစ်မှုထမ်းဖို့2ရောက်မင်းနိုင်ရမယ်တဲ့။ဂျွာသားတွေကမင်းလည်းမနိုင်ဘူးအခုပါတဲ့25ရောက်မှာအုပ်ကြီးအမျိုးတွေပါလာအုပ်ကြီးအမျိုးတွေကြတယောက်မှမပါဘူး။မနိုင်နိုင်ဘူးလို့ဆိုပြီးတော့အုပ်ကြီးနဲ့စကားများပြီးမင်းနိုင်ဖွယ်ပြတ်သွားတဲ့အခုထိတော့ဘာမှပြန်လာမပြောသေးဘူး။ဘာဆက်ဖြစ်မလဲမသိသေးဘူးလို့တကောင်ကဆိုပါတယ်။ပုတ်ကုန်းကြီးကမှအင်ဂျင်လေးရနေပါရှိပြီးတော့အခုစစ်မှုထမ်းဖို့စင်းမှာပါဝင်လာသူတွေဟာအရင်စစ်တပ်အာဏာသိမ်းမှုကိုစန့်ကျင်ဆန္ဒပြမှာပါဝင်သူတွေဖြစ်တဲ့ကြောင့်စစ်မှုထမ်းစင်းမှာပါဝင်တဲ့အမျိုးသားတွေကဆိုပါတယ်။စစ်ကောင်စီအုပ်ချုပ်ရေးကိုတင်းစိုးပြောတာကတော့သူရွေးတာမဟုတ်ဘူးလေ။လောကကဆင်းရဲထွက်တာလေ။သူနဲ့မဆိုင်ဘူးလေ။ကျွန်တော်တို့ကတော့မယုံဘူး။သူ့ရဲ့အမျိုးတွေလည်းမပါဘူး။ဆန္ဒပြပွဲမှာပါထားတဲ့သူကြီးတွေပဲ။တမင်အကွက်ချပြီးလုံထားတယ်လို့လည်းကောင်းပါဆိုပါတယ်။ရေကုန်မျိုးနဲ့ကញင်ကိုကြည့်ပါမှလည်းပဲမတ်လအစောပိုင်းကစစ်မှုထမ်းဥပဒေအကြောင်းလာရောက်ရှင်းပြတဲ့အုပ်ချုပ်ရေးမှုအခွင့်နဲ့ရွာသားတွေစကားများရန်ဖြစ်ခဲ့တဲ့အကြောင်းအသက်30အရွယ်မျိုးသားတူကဆိုပါတယ်။ရွာသားတွေကစစ်မှုထမ်းမှလို့အင်းစီပဲနေခြင်းနဲ့ဘာအမှခံကြမှာမရှိပဲစစ်ထဲမှာဝင်နေလို့ဆိုပြီးဝန်ပြောတာအုပ်ချုပ်ရေးမှုကရင်းခေါ်တာအဲ့ဒီမှာရင်းခေါ်ပါဝန်ရမ်းမယ်လို့ရွာတွေကလူကြီးတွေကလူစုဖွဲ့ပြီးပြန်လှည့်ရတယ်လို့ကောင်းပါဆိုပါတယ်။စစ်ကောင်စီဝါရပြန်တယ်လီဂရမ် channel တွေမှာတော့ ARV တိုင်းမှာရှိတဲ့လူငယ်အများပြားဟာသူ့ရဲ့သဘောဆန္ဒအရစစ်မှုထမ်းစင်းနေပေးတဲ့နေကြောင့်ဖော်ပြထားတာကိုရပါတယ်